too late, too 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 too late. Yeah, yeah.ခွေးတွေစောင်းချောက်တာကကျမဒီဗမာပြည်ကိုမပြောင်းခင်ကလေးကအဲ့ဒီခွေးတွေကတကောင်စနှစ်ကောင်စပေါ့နော်အိမ်ရှိမှလာပြီးတော့ဒုက္ခရောက်တဲ့ရေထဲမှာသူများလက်ပင်ကိုကျုံနဲ့ချီပြီးတော့မှခွေးကိုလက်ပင်ကိုကျုံနဲ့ချီပြီးတော့ရေထဲမှာလက်ကွက်ထဲမှာရေရလက်အများကြီးပဲမိုးရင်းဆိုတော့ခွေးကရေနဲ့နေတယ်ပြီးတော့ကျိုးလဲချီထားတယ်ရေကူးလို့လည်းမရအောင်ဆိုတော့ဒီအိမ်ကခွေးလေးကောင်ကကျမထမိန်စားအောင်အတင်းဆွဲပြီးတော့မှခေါ်သွားတာခေါ်ရတော့ဘာဖြစ်တာလဲဆိုအသေးတန်ဆိုကြည့်တော့ခွေးတကောင်ကရက်ကန်ရက်ကန်နဲ့အဲ့ဒါကိုသွားကင်တော့လဲကင်လို့မရအောင်တအားကြောက်နေတာသူ့ကိုဘယ်လိုကရိုက်ထားလဲမသိဘူးအဲ့မှာလမ်းသွားလမ်းလာသမားတွေကိုလမ်းခေါ်ပြီးတော့မှအကူညီတောင်းအကူညီတောင်းပြီးတော့အဲ့ဒီခွေးကိုဂုတ်ကနေဆွဲဘောထဲကနေဆွဲဆွဲပြီးတော့အဲ့မှာရေတွေနဲ့ဖြန်းဖြန်းပြီးတော့မှဟိုကယ်လိုက်တာပေါ့နော်အဲအဲ့လိုမျိုးနောက်တစ်ခါထပ်ပြီးတော့အဲ့လိုလမ်းဘေးမှာအဲ့လိုခွေးသေးသေးလေးတွေအဓိကကယ်တာထိုင်းပေါ့နော်ကျမတငယ်ချင်းသူ့ကမွေးထားတာခွေးကိုအဲ့လိုလမ်းမေးခွေးကိုသူကစမွေးတာအဲ့ဒါကျမကပို့ပြီးတော့တနာတက်တယ်အဲ့ဒါကိုကြည့်ပြီးတော့ကျမကတွေးတဲ့ခွေးအကုန်လုံးခေါ်ခေါ်လာခေါ်ခေါ်လာခေါ်ခေါ်လာရင်းနဲ့လမ်းမေးမှာဒုက္ခရောက်တဲ့ခွေးသေးသေးလေးတွေမှသမီးခေါ်လာခေါ်လာရင်းနဲ့နောက်တော့ခွေးသေးသေးလေးကအဲ့လိုတကောင်စားနှစ်ကောင်စားတွေးရင်လည်းခေါ်လာတယ်လို့မအေနဲ့တွေးရင်မအေပါတခါလည်းခေါ်လာလိုက်တယ်မိသားစုတွေမခွဲခြင်း။ဘာကြောင့်လဲဆိုတော့ကိုကိုတိုင်ကမိသားစုနဲ့ခွဲပြီးတော့နေရတာလေဟိုအဖေသေးတွေကအမေနဲ့လည်းကွဲအဖေနဲ့လည်းကွဲအဲ့လိုဘွားနဲ့နေလာရတယ်ဆိုတော့ကိုချင်းစားတယ်အဲ့ကိုချင်းစားလို့အဲ့တရဝါတွေကိုသူတို့မိသားစုနဲ့မခွဲဘူးအဲ့လိုမျိုးပေါ့နော ဆိုတော့ကျမကဟိုးခလေးဘဝတုန်းကပေါ့နော်ကျမ9နှစ်အသက်9နှစ်ပြည့်လို့ကျောင်းတက်ကစားအဲ့ကျောင်းတက်တာလပိုင်းလေးပဲတက်ရသေးတာပေါ့5 6လပဲတက်ရသေးအဲ့မှာ88အရေးခင်ဖြစ်တာကျမအဖေအမေအရင်ကဟောအဖေရဲ့အရင်ကတော့မောလမြိုင်ဒါပေါ့နော်ပြီးတော့ဖလူးကျွန်းစာတိအမေကရန်ကုန်သူဆိုတော့အဖေကဇလုံးနောက်ရောင်ပါရန်ကုန်မှာလက်နေတယ်လက်နေပြီးတော့အဲ့လိုပေါ့နော်အဖေကလည်းတအားပဲဟိုတအားမိသားစုပေါ်မှာရောပတ်ဝန်းကျင်ပေါ်မှာရောအရန်စိတ်သက်ကောင်းတဲ့လူမျိုးပေါ့နော်အဲအဲ့ဒါသူကလည်းဘာမဆိုပတ်ဝန်းကျင်မှာဖြစ်လာရင်သူနဲ့မဆိုင်တယ်လို့တခါမှမနေဘူးသူကအဲ့လိုလူမျိုးဖေကဆိုတော့88အရေးခင်းမှာလဲသူကနေတိုင်းလို့သူကဆန္ဒပြပွဲတွေမှာပါတာတရက်ကြတော့ဖေကအဲ့လိုပေါ့တန်တက်ကြီးစံမှန်ပြီးတော့အဲ့မှာနေရာတွင်ပဲအဆုတ်ကိုကြီးစံမှန်ပြီးတော့ပွဲချင်းပြီးတိတ်သွားအဲ့သူကအပြင်မှာထိလာတာအိမ်ထဲကိုပြေးဝင်လာသေးတယ်ပြေးဝင်လာပြီးတော့ကလထိုင်မှာထိုင်ချလိုက်တာအမေကလည်းအမကျမတို့မောင်နှမအဲ့အဖေနဲ့ပေါ့နော်အရင်၄ယောက်ရှိတယ်အငယ်ဆုံးကအဲ့ဒီမှာနံပါတ်၄ရကိုဝင်ထဲမှာဘိုက်ထဲမှာပဲရှိသေးတယ်နေစီလာစီနဲ့မွေးတော့မှာအဲ့ဒီအချိန်မှာအဖေကအသေးအံပြေးဝင်လာပြီးတော့ဖះစားတွေရုပ်ပြီးတော့ကလထိုင်မှာထိုင်ချလိုက်တော့အမေကဥမာသွားပြီးတော့ဟိုဥစားသွားနှံ့အောင်လေတဲ့အပြင်မှာအခုမှဘာလို့ဖះစားရုတ်နေတာလဲတဲ့ဆိုပြီးတော့အမေကတော့လှမ်းနှောက်လိုက်သေးတယ်ပြီးတော့ညင်ကြသွားတော့လေအမေကသွားပြီးဟဲ့ဘာဖြစ်တာလဲဆိုပြီးတော့ကျမအဖေကိုပခုံးကိုလှုပ်လိုက်တော့သွေးတွေကဒီမှာလေနံရိုးကြားကနေဝေါကနေပြုတ်ကြတိတ်နေပြီသူကြီးစားမှန်ပြီးတော့သူပြေးဝင်လာအိမ်ထဲမှာကလထိုင်မှာထိုင်ပြီးတော့တိတ်သွားအဲ့ဒီနောက်ပိုင်းကျတော့ကျမရဲ့ဟိုပါဘောအမေရဲ့အမဘောနော်ကျမရဲ့အတော်ဘောအကြီးဘောနော်အမေရဲ့အမဆိုတော့အကြီးတော်တာဘောအဲ့ဒါကျမကိုသူတို့ကမွေးစားထားတာဘောနော်အဖေရှိကလေးကလည်းမွေးစားထားတာဗျာအဖေကမပေးဘူးအပိုင်မပေးဘူးဟိုကြောင်းပည့်ရက်လောက်ပဲလွတ်တယ်အဲကြောင်းဖွင့်တဲ့ရက်ဆိုပြန်လာနေအဲ့လိုဟိုဘက်ဒီဘက်နေနေရနောက်ပိုင်းကျတော့ကျမအပီးမွေးစားလိုက်တယ်အဲအဲ့ဒီဟိုပါပေါ့မွေးစားမိသားတွေကကန်တော်လေးမှနေတာပေါ့နောက်ပိုင်းကျတော့သူတို့နဲ့ပဲအပီးပိုင်နေလိုက်ရအဆင်မပြေအဲ့ဒါကျမက
ဆယ်နှစ်ရောက်တဲ့အချိန်မှာသူလည်းဟိုပါပေါ့ခေါ်လို့အဆင်ပြေလာသူထိုင်းကိုဆင်းလာတယ်ဘာမှပြောတော့မဆင်းဘူးပေါ့နော်ထိုင်းကိုဆင်းလာတယ်ထိုင်းကိုတက်ခဲဆိုတော့အာကျွန်မရဲ့ဟိုအတော်တယောက်နဲ့ပေါ့အเจ้าဆရာမအတော်ပေါ့နော်အာသူနဲ့တက်လာတက်လာပြီးတော့အမေကလာခေါ်တော့မောင်တယောက်ပဲပါသွားတယ်ကျွန်မတို့မောင်နှမတစ်ယောက်လာခေါ်တာကျွန်မလိုက်လို့မရဘူးအဲ့ဒီအချိန်မှာတော်လန်းကနေသွားရမယ်အဲ့ဒီချိန်ကအရန်ဆိုးွားတယ်လမ်းခရီးကလည်းအရန်ကြမ်းတမ်းပြီးတော့မှလေဟိုဒီလိုမျိုးအရွယ်ကောင်းဆိုရင်လမ်းမှာမရင်းကျင်လိုက်မှတို့ဘာလို့အဲ့လိုမျိုးနေဖြစ်မှာကြောက်တာပေါ့နော်အဲ့ဒီခေါ်ွားပေးတဲ့လူကလည်းအားကြောင့်သမီးမိန်းကလေးတော့မခေါ်နဲ့ပေါ့ဆိုပြီးတော့အဲ့ဒါပါသွားအစ်မအဲ့ဒီတုန်းကလေးကဒီမှာကြံခဲ့တာကြံခဲ့ပြီးဘဝကိုကြုံတို့ဖြတ်တမ်းပြီးတော့လှုပ်ရှားလာတာပေါ့နော်ဟိုဆက်ဆက်ရုံနဲ့မှဆက်ချုပ်တယ်အဲ့လိုမျိုးပေါ့အလုတ်ကတော့မျိုးစုံပဲကျွန်မမလုတ်တက်တဲ့လှုပ်ဆိုတော်တော်ရှားတယ်ပြောမယ်ဆိုရင်တော့ကျမလည်းအဲ့အတော်နဲ့ပဲပေါ့နော်အတူတူနေပြီးတော့မှစီးပွားအလုပ်တွေပါလေလုပ်ကင်စားပြီးစီးပွားရေးလုပ်ပြီးတော့နေလိုက်ပြီးတော့နောက်တော့အတော်ကပြန်သွားတယ်ပြန်သွားပြီးတော့ကျမကပြောတယ်ဟိုပါပေါ့ဒေါ်စူးတောင်ပြန်လာပြီးနေပြန်မလာသေးဘူးလားကျမကလည်းဒေါ်စူးတောင်ပြန်လာပြီးနေပြန်မလာသေးဘူးလားဆိုတော့ကျမကလည်းအေးဟုတ်ပြီပြန်လာမယ်နေဦးမော်အဲ့ဒီအချိန်မှာကိုကလည်းအလုပ်တွေဒီမှာလည်းစီးပွားရေးတွေပါတွေကအချိန်နေကောင်းပြီးတော့မှဟိုဘယ်လိုပြောမလဲဟိုဗမာပြည်မှာဆိုလို့စင်လဲအခြေချလို့ရောက်ရတဲ့အနေအထားရှိပြီဆိုတော့ဗောနော်ကိုဗမာပြည်ဘက်ကိုလည်းတွားပြီးတော့ဗောနော်အကျိုးပြုတဲ့အလုပ်တွေလုပ်ချင်တာဗောစီးပွားရေးတစ်ခုလုပ်မယ်ဆိုပြီးတော့အဲ့ဒါရန်ကုန်မှာလည်းတွားပြီးတော့ဟိုကျမဦးလေးတွေကဒီကန်ထရိုက်လောက်တာဗောနော်အဆောက်အဦတွေစောက်တယ်မြေခွက်တွေဝယ်တယ်အိမ်ချမ်းမြေရောင်းဝယ်လုပ်တယ်အဲ့ဒါတို့တွေနဲ့အတူလုပ်မယ်ဆိုပြီးတော့တွားပြီးတော့အခြေချလိုက်တာနောက်လေးကေကောမှာလည်းရေတန်းဆက်ယုံထောက်မယ်ဆိုပြီးတော့မြေခွက်တွေဘာတွေဝယ်ထားလိုက်တာအဲ့နဲ့ကံကောင်းလို့အဆောက်အဦမဆောက်ပြစ်သေးလို့ဘာမှမလုပ်ဖြစ်လိုက်ဘူးကိုဝေးဝင်သွားအဲ့နဲ့ကျမကအဲ့ဒါနဲ့ကိုဗစ်ဝင်သွားတော့ရန်ကုန်ကအဲ့ဒီအချိန်မှာရန်ကုန်ကိုရောက်သွားပြီရန်ကုန်ရောက်သွားပြီဆိုတော့ဒီဘက်ကိုပြန်လာလို့မရဘူးတရားတွေကပိတ်ကုန်တရားတွေကပိတ်ကုန်တော့အဲ့ဒီမှာထပြီးတော့အရေးခင်းထဖြစ်တာအခုဒီ2021ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ပြဿနာထဖြစ်ကောဖြစ်တော့အဲ့ဒီမှာကဘယ်လိုဖြစ်လဲဆိုတော့ကျမကအဲ့ဒီမှာပိတ်မိသွားရောဗမာပြည်ထဲမှာအော်ဆန္ဒပြပွဲမှာကျမမောင်လေးကပါတဲ့အခါကျတော့ကျမအဖေလိုဖြစ်မှာကိုစိုးရိမ်တာစိုးရိမ်ပြီးကျမကလည်းလိုက်သွားမောင်လေးနောက်ကတကောက်လာတခုခုပေါ့နော်ဟိုယောက်ျားလေးဆိုတော့စိတ်မထိန်နိုင်တာတွေဘာတွေအဲ့လိုမျိုးဟိုအကျန်းဖတ်တာတွေဘာတွေလုံပြီးမှကြောက်လို့စိုးရိမ်ပြီးတော့လိုက်သွားတော့ထင်တဲ့အတိုင်းပဲမောင်လေးကအဖမ်းခံလိုက်ရလေးလပိုင်းမှာပေါ့နော်2021လေးလပိုင်းမှာဖမ်းခံလိုက်ရတယ်ဒါဆိုလို့ဆိုရင်အိမ်မှာမနေနဲ့တော့အိမ်ကမိသားစုကိုမိကိုကြွားချောက်လိုက်လာမှာကျမတို့ဓာတ်ပုံနေပါတယ်လေသူများတွေရိုက်လာတင်လာမသိဘူးဒီခေတ်ကဆိုရှယ်မီဒီယာခေတ်ဆိုတော့ဟိုအမေကပြောတယ်နေကဆန္ဒပြပွဲကိုလိုက်သွားတဲ့လူဆိုတော့မွေးစားအမေကနေပြေးတော့နေနေရနေပြန်တော့ဆိုကျမကလည်းချက်ချင်းပြေးမအောင်ရမယ်လေနည်းနည်းလေးနှောက်ကြွားလာနဲ့ဒီဓာတ်ပုံလေးပါနေနဲ့လမ်းမှာပါအခက်ခဲဖြစ်လာနိုင်တယ်တက်လာမဲ့လမ်းမှာပါအဲ့ဒါကျွန်မချက်ချင်းထွက်လာလိုက်တာနိုင်ငံရေးကိုဝင်မပါဘူးဆိုမဲ့ကျမတအားကြောက်သွားလေကျမအဖေကိုရံတိတ်သွားတာ88မှာဒါလည်းမတရားလုပ်တာပဲလေလက်နက်ဘာလက်နက်မှမရှိဘူးရိုးရိုးသားသားဆန္ဒပြတယ်ဟိုကိုရဲ့ဆန္ဒကိုကိုထုတ်ဖော်ခွင့်လူတိုင်းမှာရှိတယ်ဟုတ်လားကျမတို့မိသားစုထဲမှာဆိုရင်လည်းဟာလားကျမကအဲကျမဒီဟင်းမကြိုက်ဘူးကျမဒီအဝတ်စားမကြိုက်ဘူးပြောပိုင်ခွင့်ရှိတယ်လို့ဟာလားကျမတို့ဒီမြန်မာနိုင်ငံရေးနဲ့ဆိုရင်လည်းကျမတို့ဒီသမရအောင်မကြိုက်ကျမတို့လာအုပ်ချုပ်မဲ့သမရဟာလားကျမတို့လာအုပ်ချုပ်မဲ့နိုင်ငံတော်အစိုးရဒီအစိုးရကိုမကြိုက်ဘူးကျမတို့ကပြောပိုင်ခွင့်ရှိရမယ်ဟုတ်လားအဲ့ဒါကြီးကိုတို့ကတနက်နဲ့ချင်းချောက်ပြီးပါဇက်ကိုပိတ်ထားလို့မှမရတာဒ
ဒီဒီလိုဒါတွေကမတရားလောက်လောက်တာပဲလीမတရားလောက်တာကြီးကတအားကိုပေါ်လွင်နေဟိုမတရားတော်မှလူစိတ်မရှိတိလားဟိုဘလို့တလိုက်ဆန်တဲ့တော့နိုင်လို့မရအဲ့လောက်ကိုမတရားလောက်တာလीဟိုတအားကြီးရက်ဆက်တယ်လीကျမအနေနဲ့ဆိုရင်လည်းဒါမြန်မာနိုင်ငံထဲမှာကျမဆက်ရှိနေဦးမယ်ဆိုရင်တော့ကျမတခုလုံးမိမှာဩဒီမှာတော့လည်းကျမအတက်နိုင်ဆုံးတော့ဗောနော်လုံနေတာဗောဒါမှဒီဘက်မှာလည်းခွေးတွေကတစ်ဖက်ဆိုတော့ကျမမှာအများကြီးတော့မလုံနိုင်ဘူးဗောနော်အတက်နိုင်ဆုံးတော့ကျမလုံတယ်တချို့တွေအကူအညီတောင်းလာတဲ့လူတွေလက်ရှိအိမ်မှာလည်းဟိုဘက်ကနေပြေးလာတဲ့လူတွေလည်းကျမထားထားတယ်ကယ်ထားတယ်နောက်နေစရာမရှိတဲ့လူတွေဆိုလည်းကျမပေးနေထားတဲ့အိမ်မှာအဲ့လိုမျိုးပေါ့နော်ကျမအတက်နိုင်ဆုံးတော့ဒီအဲမှာပါဝင်ပြီးတော့ကုညီတာပေါ့အစားပိုင်းမှာဆိုရင်ကျမကခလေးတွေကိုစတင်တယ်၊ကျောင်းသားတွေကိုစတင်တယ်၊လူတွေရဲ့ဘဝကိုကယ်တင်တာ။နောက်တော့ကျမကအဲ့ဒါနဲ့အားမရအောင်အခြေအနေအဆိုးဆုံးကဘာလဲလို့ကြည့်လိုက်တော့တရဝါးလေး။အဓိကအဲ့ဒီဟိုခွေးတွေဆိုရင်အများစုကလမ်းဘေးမှာရောက်နေတယ်လေ။စိတ်တင်နွားတွေပါတယ်ဒီတခြားတရဝါးတွေကတော့တို့ကလမ်းဘေးမှာမရှိဘူးလေ။သူကလည်းသူမွေးကြတာစီးပွားရေးလုပ်ကြတာဆိုတော့ခွေးဆိုရင်ကြတော့လမ်းဘေးမှာအမြဲတမ်းရှိနေတော့အဲ့ဒါခွေးကိုကယ်ပြတ်သွားတာအနိုင်ဆုံးနဲ့အဆိုးဆုံးတတဝါကိုကြီးလိုက်တော့ခွေးနဲ့ကြောင်ပဲရှိတယ်ကြောင်တော့မှသူများမွေးရလွယ်လို့မွေးတဲ့လူများတယ်ဆိုတော့ခွေးကြတော့မမွေးကျင်ကြအောင်ညက်ပတ်တယ်ဘာညာပေါ့နော်အဲ့လိုမျိုးဆိုတော့ကျမကအဲ့ဒီအလုပ်ကိုလုပ်ဖြစ်သွားတာဘယ်တော့မှလည်းမငြင်းငွေဘူးဘယ်တော့မှလည်းငြင်းငွေလာမှာမဟုတ်